Email marketing is directly marketing a commercial message to a group of people using email ပေါ့เนาะ marketing sequence ဆိုတာဖြစ်တဲ့အတွက် तू อ่ะ a group of people ပေါ့เนาะလူတစုလူအုပ်စုတစုကို email ပို့တာအဲ့တော့အဲ့တော့ကျွန်တော်တို့ကဒီဒီ look out တို့ပေါ့เนาะ Microsoft look out တို့ Google Gmail တို့ဆိုတာကဟို1 by 1တူးချင်းစီကိုမေးပို့ဖို့အတွက်အသုံးပြုထားတဲ့ service တွေဖြစ်တယ်အဲ့တော့ Google မှာဆိုရင် group တစ်ခုဖွဲ့ပြီးတော့ကလူလူတစုကိုမေးပို့မယ်ဆိုရင်အယောက်20တဲ့ကြော်လို့မရအောင်โอเคเนาะအယောက်20တဲ့ကြော်လို့မရဘူးဆိုတော့တို့ကလူကိုယ့်ရဲ့ customer တွေက5000လောက်ရှိနေ1000လောက်ရှိနေအဲ့တော့ဒီပြန်နေတဲ့ပို့ခြင်းတယ်ခုနက Google က20မှာတစုဆိုတော့အဲ့ဒါဒီအကုန်လုံးကခွဲလိုက်မယ်ဆိုရင်အချိန်အများကြီးလဲကုန်မယ်အဲ့ကြောင့်ကျွန်တော်တို့က Hotspot တို့ Combat Kit တို့အဲ့လိုမျိုးemail marketing to service တွေကိုကျွန်တော်သုံးရမယ်ပေါ့เนาะအဲ service တွေသုံးဖို့သုံးနည်းကိုလည်းအခုသင်ခန်းစာမှာတော့တစ်ခါတည်းဖော်ပြသွားမှာပေါ့เนาะဒါတော့ email marketing ဆိုရင် email နဲ့ marketing ဆိုပြီးတော့အဲ့ဒီဘက်မှာ marketing ဟို email ထဲမှာဘာတွေပါနိုင်ဆိုတော့ကြော်ညာတွေပါနိုင်တယ်နောက်ကိုယ့်ရဲ့စီးပွားရေးလုပ်ငန်းကိုရဲ့ဟိုပေါ့ request လုပ်မဲ့ပစ္စည်းစည်းရင်းတွေပေါ့เนาะ quotation တွေပါမယ်နောက်ရောင်းစင်းတွေပါမယ်နောက်လူရန်ငွေတို့လူငွေလက်ခံတာ donation တွေပါမယ်အရိက email marketing ကခုနပြောတဲ့အဲကျွန်တော်တို့ကိုယ်ပိုင် domain ကိုယ်ပိုင် email လိပ်စာတခုနဲ့အဝင်ထွက်လောက်တာဖြစ်တဲ့အတွက်ကိုယ့်ရဲ့ brand ကိုလည်းကြော်ညာပြီးသားဖြစ်တယ်ဥပမာတော့ user တယောက်စီကိုတော့ review ပြောင်းအဆိုင် aindikuna.com/gmail နဲ့ပို့လိုက်အချိန်မှာဟော aindikuna.com/aindikuna.com အဲလိုမျိုးကိုယ်အမှတ်မိသွားတယ်သိသွားတယ်အဲ့မှာဘာလို့ဆို brand aware နဲ့လည်းဖြစ်သွားတယ်အဲ့ဒါကကိုယ့်ရဲ့ email ကိုယ် company domain နဲ့ဖြစ်တဲ့အတွက် trust ယုံကြည်မှုတွေလည်းတက်လာတယ်โอเคเนาะเอาล่ะอีเมลซะตัวเปลี่ยนแปลงอเปออยู่ขึ้นน่ะဖြစ်တဲ့အတွက်ကိုယ့်ရဲ့ customer တွေကကိုယ့်ဆရာပဲပစ္စည်းကိုဟိုဝယ်မယ်ကိုယ့်ရဲ့ product နဲ့ဝန်ဆောင်မှုကိုလည်းဆွဆွလန်းလန်းအသုံးပြုတော့မယ်ပေါ့เนาะအဲ့အတွက်ကျွန်တော်တို့က customer loyalty customer တွေလည်းဖြစ်လာတယ် customer တွေနဲ့တော့ base loyalty ပေါ့เนาะတစ္ဆာရှိရအောင်ကျွန်တော်တို့ကဒီသူတို့အတွက် long term relationship ကိုလည်း fan visa ဖြစ်တယ်နောက် CRM customer relations management ကိုလည်းတိဆောက် visa ဖြစ်တယ်โอเคเออ email marketing อ่ะลงโลดเต็มมาได้บาต้องเลยเดี๋ยวอู้เลชี่ฮอปနေတဲ့ marketing snippet တွေอ่ะကျွန်တော်တို့မခိုင်ပါဘူးချိန်မြည်ပစ္စည်းသွားနိုင်တယ်အဲ့တော့ကို customer list ကိုအရေးတွက်ကအစအတိအကျသိအောင်လုပ်ဖို့ကိုယ့်ရဲ့ mailing list ကအရေးကြီးပါတယ်ဟုတ်ပြီเนาะအဲ့တော့ email marketing ဆိုတာဘာလို့ဆိုရင် email marketing is directly marketing a commercial message to a group of people using email it is broader sense every means sense to a potential or current customer could be consider email marketing ပေါ့เนาะကိုတို့ကလာလာရှိမဲ့တွေကိုရဲ့ customer တွေကိုကျွန်တော်တို့ဝါကိုပြလို့ရတယ်နောက်တစ်ခုကနိုင်ငံကမှာဆိုရင်ကိုနဲ့ mailing list တွေကိုရောင်းစားတာတွေပါလေရှိတယ်ပေါ့เนาะ marketer ချင်းချင်းဖလှယ်တာတို့သူ့ရဲ့ mailing list ကိုရဲ့ mailing list ဖလှယ်လဲတာတို့အဲ့လိုမျိုးနဲ့ customer တိုးဝအောင်လုပ်တဲ့ ID snippet တွေလည်းရှိသေးတယ် Okay เนาะအဲ့တော့ social media marketing မှာ email marketing ဟာပြပြထားလို့မရဘူးတော့တဲ့ Facebook ရဲ့ marketing စနစ်ကိုမြန်မာနိုင်ငံနေနဲ့မကျော်နိုင်သေးဘူးဆိုပေမဲ့နောက်တစ်ချိန်မှာတော့သူကထိရောက်တယ် marketing တစ်ခုဖြစ်လာမယ်။ကမ္ဘာမှာလည်း social media marketing မှာစဉ် email marketing ကနံပါတ်1မှာပဲရှိတယ်။ Okay နော်။ဒီ customer တွေကို email နဲ့ဆက်သွယ်နေတာပေါ့နော်။အမေကိုယ့်ရဲ့လုပ်ငန်းနေထားတော့တို့ email marketing က3000လားမ3000လားဆိုတော့ကိုယ့်ရဲ့ niche လုပ်ငန်းသဘောဝါနဲ့စဉ်းစားဆုံးပြရမယ်။ဥပမာကိုကဓာတ်မြေဩဇာတွေကိုဖြန့်တယ်။ကိုယ့်ရဲ့ target audience တွေကအဲဒီလေသမားတွေတောင်သူလေသမားတွေအဲ့လိုမျိုးဖြစ်နေတယ်ဆိုရင်တကြတယ်သူတို့ကဒီပညာနေပါတဲ့အတွက် Viber တော့သွင်းတုံးတက်မယ်အဲ Facebook တော့သွင်းတုံးတက်မယ်သူတို့မှ Gmail account တွေရှိချင်မှရှိမှာအဲ့လို audience ကိုသွားပြီးတော့ကိုက email marketing သွားလုပ်ရင်တော့အဆင်ပြေမှာမဟုတ်ဘူးထိရောက်မှာမဟုတ်အဲ့တော့ကိုရဲ့အဲ target audience တွေကဘယ် platform မှာရှိတာတော့ကိုရဲ့ audience တွေက Facebook မှာရှိရစင်တော့တကြတယ် Facebook marketing ပဲလုပ်ရမှာပေါ့ဟဲ့နော်ဒါလေးတစ်ခုတော့မှတ်ထားရမယ်အမေကလုပ်ငန်းကြီးလာမယ်ကိုယ့်ရဲ့ target audience ကတကယ်ကိုလို့အခြေခံလူတန်းစားတွေမဟုတ်ဘဲနဲ့တကယ်ကိုဟိုပညာတတ်အတိုင်းလော email ကိုစနစ်ကျသုံးနေတဲ့ environment တစ်ခုဖြစ်နေမယ်ဆိုရင်တော့ email marketing ရအင်မတန်ထရောက်တဲ့နေ့တစ်ခုဖြစ်တယ် okay နော်